Marvels of Modern Medicine ဘောနော်ခေတ်ပေါ်ဆေးပညာရဲ့အံ့ဩဖွယ်ရာများလို့ကျွန်တော်တို့ဘာသာပြန်ရမလားပေါ့အဲ့တော့ခေတ်ပေါ်ဆေးပညာအံ့ဩဖို့ကောင်းသလားပေါ့အရင်ခံစားမိမယ်လို့မထင်ဘူးပေါ့နော်အံ့ဩဖို့ကောင်းလားလို့နေမကောင်းရင်ဆေးတောက်ရင်ပျောက်တယ်ဆိုတာလောက်ပဲပေါ့နော်ဟိုတိတ်ဘာထူးဆန်းတယ်လဲပေါ့ကျွန်တော်တို့စဉ်းစားစရာရှိရဲ့အဲ့တော့နေမကောင်းကဘယ်တော့မှစဖြစ်လဲဆိုလူရယ်လို့စဖြစ်လာတယ်ကမကြမ်းမှချင်းဆိုတာရှိရဲ့ကျွန်တော်တို့ကနေမကောင်းနေဖြစ်ခဲ့ကြတယ်ပေါ့နော်အဲ့တော့လူတမိုင်းမှာပြန်ကြည့်ရင်လူတွေဟာဒီတမိုင်းမတင်ခင် Hunter Gatherer Society မှာတည်းရပေါ့ဒီ Hunter Gatherer ဆိုတော့ဒါဘယ်လိုလဲဆိုတော့ဒီနေ့လိုမျိုးကျွန်တော်တို့ကဆန်ဦးစိုက်တယ်ဟိုတိရစ္ဆာန်တွေကိုမွေးပြီးစားတာမျိုးမဟုတ်သေးဘူးဟိုတွေ့ရဲ့သရဝါကိုအမဲလိုက်တယ်တွေ့ရဲ့အသီးတွေအရွက်တွေစားရတဲ့ခေတ်ကပေါ့နော်အဲ့ဒီမှာ Archaeological Research တွေမှာဘာတွေ့လဲဆိုတော့တို့ကလူတွေရတဲ့ဒီတစ်ပင်ကအခောက်တွေကိုခွာပြီးတကူတကစားရတယ်ပေါ့ဘာဖြစ်လို့လဲပေါ့ဒါအစားလည်းမဟုတ်ဘူးဘာဖြစ်လို့စားကြတာလဲဆိုတော့အဲ့ဒီမှာဆေးအဖြစ်အနေနဲ့စားခဲ့တယ်ဆိုတော့ Evidence တွေ့တယ်အဲ့တော့လူရဆေးကိုရှာလာတာလူရလို့ဖြစ်လာတဲ့ရပေါ့နော်အဲ့တော့လူကလည်းနှစ်ပေါင်း5000 4000 3000 2000လူရ civilization အကြီးကြီးစပြီးစောက်ပြီးတော့နေခဲ့ကြတယ်အီဂျစ်ကပိရမစ်တွေကလူငယ်တဲ့နှစ်ပေါင်း3500လောက်ထဲရရှိတယ်ပေါ့နော်ဒီနေ့ထိဆိုလည်းပိရမစ်ကြီးတွေအကြီးကြီးပဲအဲ့တော့လူငယ်တဲ့နှစ်ပေါင်း2000ကျော်မှာ Greco Roman architecture ယူရိုပမှာအလွန်ကြီးတဲ့အဆောက်အဦတွေလူတွေကစောက်ခဲ့ကြတယ် and တရုတ်ပြည်မှာမဟာတိုင်းပေါ့နော်အိန္ဒိယမှာ temple ကြီးတွေဒါမျိုးတွေစောက်ခဲ့ကြတယ်အဲ့တော့ဘာလို့ပြရလဲဆိုတော့ဒီဟာကလေလူရ engineering architecture ဒါတွေကိုကောင်းကောင်းနားလည်လာတာနှစ်ကို5000လောက်ရှိနေပြီဘယ်စီးပညာကိုဘယ်လောက်နားလည်ခဲ့ကြလဲတကယ်အလုံးဖြစ်တဲ့စီးပညာကိုဘယ်လောက်ကြာပြီလဲကျွန်တော်တို့သိတာအဲ့ဒါလေးစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ပြန်စဉ်းစားလိုက်ကြည့်ရင်ပေါ့နော်နှစ်ပေါင်း Greek Egypt တွေကလည်းသူတို့စေချမ်းတွေသူတို့မှရှိတယ်သူတို့ကသူတို့ရေးတယ်ဟိုမှာယောဂဘာလို့ဖြစ်တယ်ဘယ်လိုကုရင်ကောင်းတယ်ဒါသူတို့ idea တွေသူတို့ကသူတို့ရေးတယ် Greek ခေတ်မှာလည်း Greek တွေကသူတို့ idea နဲ့သူတို့ပေါ့နော် spirit to humor တို့ဒါသူတို့စိတ်ကူးနဲ့ပဲသူတို့ရေးတယ်နော်အိန္ဒိယမှာဆေးကြံနေရှိတယ်တရုတ်ဆေးတွေရှိတယ်နော်မြန်မာမှာဆိုလဲဒါအိန္ဒိယဆေးကြံနေမှုပြီးဖြစ်လာတဲ့ဟိုပထဝီတေဇောအဘောဝါယောမအစဒါသူရဲ့ basic principle idea လေးနဲ့ရှိတယ်ဒါပေမဲ့ဘယ်ဆေးဘယ်ဆေးကြံဘယ် idea မှဒီယောဂရဲ့ course ကဒါပါဒီလိုဖြစ်တတ်ပါတယ်ဒီလိုကုရင်ကောင်းတယ်လို့ဂါဂနနတကယ် scientifically ရှင်းပြထားတာလုံးဝမရှိဘူးတခုမှအားဖို့ကောင်းတယ်ဒီနေ့မှာကျွန်တော်တို့က monumental structure ကြီးစောင့်နိုင်တာမဟုတ်ဘူးလွန်ခဲ့တဲ့အနှစ်4-5000နဲ့စောင့်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ဈေးပညာကြတော့ဒီနေ့သုံးခဲ့တဲ့ဈေးတွေဘာဖြစ်လို့လွန်ခဲ့တဲ့အနှစ်1000မပြောနဲ့900တောင်ကျွန်တော်တို့မရှိခဲ့တာလဲမရှိခဲ့ဘူးကျွန်တော်တို့မှာအဲ့တော့ယောဂတွေကကျွန်တော်တို့ society ကို impact အများများခဲ့တယ်သမိုင်းမှာ plague ကြားဘူးမယ် black death ပေါ့နော်နာမည်ကြီးအဲ့တော့ဒီနေ့ plague လို့ပြောရင်ဘယ်သူမှမအံ့ဩ doxycycline လေးပေးလိုက်ကောင်းသွားမှာပဲဘာအံ့ဩစရာရှိလဲဒါပေမဲ့အလယ်ခေတ်ဥရောပမှာ plague ကြောင့်ဥရောပလူဦးရေ90%ခန့်တော့ပျောက်ထွက်သွားတယ်တခါတည်းဥရောပမြေပုံမှာနိုင်ငံမြေပုံတွေချင်းကုန်တယ်အစိုးရတွေပြောင်းကုန်တယ်ဒီယောဂါကြောင့်လူတွေတန်ရတဲ့တနည်းအွန်လိုက်ကျင်းလိုက်ထွက်ပြေးကြတယ်ယောဂါဖြစ်တယ်ဘာမှမလုပ်နိုင်ဘူးထိုင်ကြည့်နေရတာဒီနေ့ခေတ်စိတ်လွယ်တာပေါ့ဒေါက်တာဆိုင်ကလင်းပေးလိုက်ကောင်းသွားမှာဒါပေမဲ့အဲ့ဒီယောဂါအဲ့လောက်ဒုက္ခပေးခဲ့တဲ့ဒီချိန်တုန်းကဘာဖြစ်လို့လဲကျွန်တော်တို့ modern medicine မရှိဘူးနားလည်းမလဲဘူးဒီလိုပဲကျွန်တော်တို့စံတဝါဝပေါ့နော်ထိုင်ကြည့်ခဲ့ရတဲ့အနေအထားတွေဖြစ်တယ်အဲ့တော့ခရစ်နှစ် 1900 လောက်မှာဥရောပမှာဆက်မှုတော်လိုင်းကြီးဖြစ်တယ်အရာအားလုံးကိုဆက်မှုနဲ့အစားထိုးလာတယ်လူတွေကအရာအားလုံးကိုစပြီးတော့သိပ္ပံနေကြလေ့လာလာတယ်အဲ့ဒီမှာမိုက်ခရိုစကုပ်ပေါ့အဲဒါအကြမ်းပြင်းပြောတာစတွေ့တယ်အဲ့ဒီနောက်မှာမမြင်နိုင်တဲ့ယောဂပုံမှားတွေရှိပါလားငါတို့ယောဂဖြစ်စေတာဒီဟာတွေပါလားဆိုတာစပြီးသိလာတယ်ဒါပေမဲ့အဲ့တော့ဘာမှမလုပ်နိုင်သေးဘူးသိရပဲရှိရအဲ့တော့ဒီနေ့ကျွန်တော်ဆာဂျင်ပေါ့နော် appendix ခွင့်ဆာဂျင်တယောက်ဘယ်လောက်ကြာမလဲတိတ်တော်တဲ့ဆာဂျင်ကတော့ like 20 minutes နာရီခွဲလောက်နဲ့ခွဲနိုင်မှာပေါ့ဒီထက်လည်းကြာကောင်းကြာမှာပေါ့ဒါပေမဲ့အဲ့ဒီခေတ်မှာအဲ့ဒီခေတ်တည်းက surgery လုပ်နိုင်ပြီပေါ့နော် 1800 ကျော်လောက်ပေါ့တခွဲလိုက်တယ်ဆိုအဲ့ဒီခေတ်ကအမြန်ဘယ်လောက်လဲဆိုတော့တနိုင်စက္ကန့်40ပဲ appendix ခွဲတာမယုံမရှိနဲ့ sorry 1 minute စက္ကန့်40ဒါပဲ1 minute အော်ဆရာကြီးဘိုက်ကိုပွင့်လိုက်တယ် appendix ဆို1 minute နဲ့ဘယ်လိုထုတ်လဲပေါ့အဲ့တော့ तू ကအဲ့လိုမြန်မာကိုရတာဘာလို့ဆိုတော့အဲ့ဒီခေတ်ကမေးစေးလည်းမရှိဘူးဘာမှမရှိဘူးအဲ့တော့ तू ကဒီတိုင်းအစိမ့်ခွဲရတာ तू မြန်မြန်မခွဲနိုင်ရင်လူနာတော်နာလိမ့်မယ်မခံစားနိုင်ဘူးအဲ့တော့ तू အနေနဲ့အမြန်ခွဲမှာကိုရမှာဒါပေမဲ့အဲ့လိုခွဲပြရတော့မှလူနာကလေအဲ့ဒီခွဲတဲ့အနားကနေပိုးဝင်တာနဲ့အစရှိသဖြင့်ပေါ့နော်အဲ့ဒီကနေမှဟိုယောဂတစ်ခုဖြစ်လာပြီဆိုသေဖို့ကြီးပဲဒီနေ့လိုမျိုးမဟုတ်ဘူးအားလုံးကအဲ့တော့အင်္ဂလန်မှာဂျိုးဆက်လစ်စတာစပြီးတော့ sterile surgery ဆိုတာကိုစခဲ့တယ်သူကတော့ဒီခွဲစိတ်ခံသုံးတဲ့ပစ္စည်းတွေကတင်နေမှအစာသုံးတဲ့လက်တွေကိုပိုးသလိုက်ရင်ဘိုးမကူးနိုင်တော့ဘူးဆိုတဲ့ idea စရပြီးတော့သူကစလုပ်ခဲ့တယ်ပေါ့အဲ့ဒီနောက်ပိုင်းမှာ surgery ကလောလောကူကူလုပ်သွားနိုင်တယ်ပိုးဝင်တဲ့ complication တွေတအားနည်းသွားတယ် but still ရှိတော့မယ်အဲ့တော့1900ပတ်ချလဲလောက်ကပါနော်လွန်ခဲ့တဲ့အနှစ်300လောက်ကလူတယောက်ကကိုချန်တော့မှကိုကကိုအဲပေါတူးလေးနဲ့သူ့ချန်သွားသူလှအောင်မော်ဆွာနေနဲ့အခမတင်လို့ပေါတူးနဲ့ခုတ်မိမိကြီးပိုင်လဲဝင်ကုန်တာပေါ့အဲ့တော့အဲ့ဒီကဘာလုပ်မလဲရေးဆေးမယ်အဲသူတို့ရှိတဲ့ဆေးလေးပါလိနည်းနည်းထည့်မယ်ပေါ့ပေါတူးနဲ့ခုတ်မိတာထူးဆန်းလာဆိုတော့
ဒီနေ့ဒီလိုမျိုးတွေအများကြီးဖြစ်နေတာပဲဒါပေမဲ့အဲ့ဒီဟာနေအနာဖြစ်ပြီးတော့အဲ့ဒီအနာကိုပိုးဝင်ပြီးတော့စက်ပစ္စည်းများခေါ်တာပေါ့ဒီသွေးတွေကိုပိုးပြန်သွားပြီးတော့သိသွားရှာတယ်ဘာမှမဟုတ်ဘူးကိုယ်ချန်တဲ့ကွက်ကိုလုံနေတယ်အခါမသိရင်ဒီတစ်ခုမဟုတ်အဲ့လောက် impact ကြီးတယ်နောက်စစ်ပွဲတွေကမ္ဘာအနာမှာစစ်ပွဲတွေမျိုးစုံဖြစ်နေတယ်စစ်ပွဲလောက်ထိခိုက်တန်ရလာရှိအောင်မလား အဲ့ဒီမှာ septic ward ဆိုပြီးတော့ရှိတယ်။တပိုးဝင်တဲ့ ward ကိုထားတာပေါ့နော်။အဲ့တော့လူနာတယောက်ကအဲ့ဒီ septic ward ထဲကိုဒီတိုင်းအဲ့ရဝင်သွားပြီဆိုလမ်းလျှောက်ပြန်ထွက်လာဖို့ဆိုတာမဖြစ်နိုင်သလောက်ပဲ။တိမဲရက်ကိုဆောင်းသွားတယ်လို့ပဲအလွန်ခံရတယ်။အဲ့ဒီမှာကျွန်တော်တို့အားလုံးသိရယ်ဖလိုင်မင်းရဲ့ ပါပဲအနာဝင်ပက်နက်ဆလင်ထိုးလိုက်ကောင်းသွားတယ်ဟာပက်နက်ဆလင်နတ်ဆေးတစ်ခုခဲ့တူပေါ့နော်အဲ့ဒီတော့မှအရန်လူတွေကတခါတည်းမာပေါ်ပဲတကယ်မက်ဒီဆင်ရဲ့ဒီကောင်ပေါ်လာခြင်းမှာငါတို့ကယောဂတွေကိုအများကြီးနိုင်လာပြီပေါ့လူတွေကကြွေးကြော်ကြတယ်တကယ်လည်းဟုတ်ခဲ့တယ်တမိုင်းမှာဒီဆေးကြောင့်အခုကျွန်တော်တို့အနေနဲ့သွေးသွင်းနေဆိုသိမထူးဆန်းဘောနော်သွေးဥစုလေးဖောက်လိုက်တယ်အဲထားပါတော့ဟ
ဒါပေမဲ့အဲ့ဒီအနေထားအနေဒီနေ့မှာကျွန်တော်တို့ကထရန့်စပလန့်နေလောက်လာတာသွေးသွင်းတဲ့လောက်ကစင်းရင်းမရှိတော့ဘူးပထမဆုံးဟာထရန့်စပလန့်ကိုစောက်တာအာဖရိကမှာလုပ်တယ်နောက်လီဗာဂရီနိုလန်အခုဆိုဟတ်လန့်တပြိုင်တည်းထရန့်စပလန့်လုပ်နိုင်တဲ့အနေထားရောက်လာတယ်အဲ့တော့စီးပညာအချိန်ကာလဘယ်လောက်မှမရှိဘူးအနှစ်200ကျော်လေးအတွင်းမှာအလွန်ကြောက်စရာကောင်းလောက်တိုးတက်လာတယ်ပြောင်းလဲလာတယ်အရမ်းမြန်တ
ကျွန်တော်ဒီလိုပဲထိုင်ကြည့်နေနေအမှဝင်းဝါဘာဖြစ်လဲဆိုသူနေမကောင်းဘောနော်သူတကယ်ချင်းဆရာဝန်ရှိသွားတော့ဆောင်းမြောင်းဘာပြောလဲဆိုတော့မင်းမာတဲ့ကင်ဆာဆိုတဲ့ရောဂါကြီးဖြစ်နေပြီတဲ့ဆိုဝင်းဝါတော့စိတ်ဆင်းရဲသွားတယ်အဲ့ဒါနဲ့သူအိမ်ကောင်းမောင်းမိပြန်လာအဲ့ဒါနဲ့အိမ်မှာသူ့မိမကိုသူကမိမရောကြားဘာဖြစ်လဲဗျာကျွန်တော်မပြောဘူးနေသေးတယ်ထုံးစံတိုင်းဖမကားဆိုဘာဖြ
ပြောက်သွားပြီအဲ့တော့အဲ့ဒီဝင်ရုပ်ရှင်ကျွန်တော်မှတ်နေ 75%လားအဲ့တော့အများကြီးလူတွေရဲ့ life ကိုဘယ်တဲ့ outcome တွေဖြစ်လာစီနိုင်တယ် ကျွန်တော်တို့ပြဘလို့ပို့ challenging ဖြစ်လာမလဲကျွန်တော်history ကိုနည်းနည်းပြောပြတာကျွန်တော်တို့ဆေးပညာဘလို့ပြောင်းလဲလာလဲဆိုတော့ကျွန်တော်အိုင်ဒီယာလေးကိုသိစေချင်လို့ပေါ့နော်အဲ့တော့အခုဒီ ပို့ပြီးတော့ရှုပ်ထွေးလာတဲ့ modern medicine မှာလူနာတွေအနေနဲ့လည်းနားလည်ရပို့ပြီးတော့ခက်လာတယ်တော်တော်ခက်လာတယ်နောက်အဲ့တော့ဘာဖြစ်လာလဲဆိုတော့ဆရာဝန်တွေအနေနဲ့လည်းလူနာတွေကိုရှင်းပြတဲ့နေရာမှာပို့ပြီးအရေးကြီးလာတယ်လို့ကျွန်တော်မြင်တယ်ဒီရှုပ်ထွေးမှုတွေကလူနာရဲ့ outcome ကိုကောင်းစေနေတာမှန်တယ်ဒါပေမဲ့အဲ့ဒါကိုသူနားလည်ဖို့လည်းနံပါတ်တစ်ကအရေးကြီးသေးတယ်သူများတိုင်းပြီမှာ
ဒါပြဿနာတွေအများကြီးဖြစ်တယ်ဗောနော်Facebook မှာလည်းဆရာဝန်နဲ့လူနာမျိုးစုံဝင်အများကြီးကျွန်တော်တို့သိကြတယ်အဲ့တော့ဒီပြဿနာတွေအများစုကြီးလာရင်တော်တော်များများ ဘလို့သွားမယ်ဆိုတော့ဒီရှုပ်ထွေးတဲ့process တွေကိုသိချပြောပြဖို့သိဖို့လိုတယ်လို့ကျွန်တော်တို့မြင်တယ်အဲ့ဒါအရင်အရေးကြီးလာတယ်အဲ့တော့ကျွန်တော်တို့လူနာတယောက်ကိုကိုယ်ရအကြောင်းမာရတဲ့အတိုင်း history taking physical examination investigation treatment မနော် အဲ့တော့ကျွန်တော်တို့ကျောင်းသားဘဝစာသင်တဲ့ကဘယ်လိုရှင်းပြမလဲဆိုတဲ့ idea တွေရှိသင့်တယ်။ကျောင်းမှာလည်း curriculum တွေမှာကိုယ်ကဒါတွေကိုထည့်ပြီးပြောသင့်တယ်လို့ကျွန်တော်မြင်တယ်။အဲ့တော့ဒါတော့ဆရာဝန်တွေအတွက်ကိုကျွန်တော်နည်းနည်းလေးဝေမျှတာပါနော်။အဲ့တော့ဆရာဝန်မဟုတ်တဲ့လူတွေအတွက်ကရောဒီရှုပ်ထွေးတာတွေစီးပညာအတွက်ဘာတွေမြင်စင်ထားသင့်လဲ။အာမမလိုပါဘူးဆရာဝန်ချိန်တိုင်းပြောလိုက်မယ
treatment ดิโลชื่อเยดิโลชื่อเยดิโลชื่อเยเค้ามาบาอยู่มะแลบาส่งพะมะแลถ้าดากาวเนี่ยถ้าดิโลกาวเนี่ยลูนาโกบายอินเทรสต์โกยเยโกบายโหโกยเยอโจเยที่ทรีทเมนต์หัวเยอยู่จี้ภิแล้วส่งพะอ่ะแล้วบวายมาแล้วทีนี้เนี่ยถ้าซะไปตื่นเจลานี่บิเออเสี่ยวเนี่ยลูนาริโอเมนนี่บิเค้ามาดิโลกู้เลยอ่ะดิโลกู้เลยอ่ะเพลุทวาจินแล้ว လူနာရင်းနဲ့နောက်ပိုင်းအဲ့လို100%patient choice ဖြစ်သွားရင်ကိုယ့်ကိုဆုံးဖြတ်မှာဖြစ်သွားပြီအဲ့တော့ကိုယ့်ကိုဆုံးဖြတ်မဲ့အချိန်ကျရင်ကိုယ့်ဟာ ကိုကောင်းကောင်းဝင်ဆုံးဖြတ်နိုင်မှာဖြစ်တယ်ကိုမမဟုတ်ဘောနော်ကိုဆွေမျိုးသားချင်းမဖြစ်ဖြစ်ဘယ်သူအတွက်မဆိုကိုမမကန်ကန်ဆုံးဖြတ်နိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ဘာလဲဆိုတော့ဟိုဒီနေ့အနှစ်ချုပ်ပြောရရင်တော့ medicine ဘယ်လိုတိုးတက်လာတယ်ဆိုတဲ့အကြောင်းကိုကျွန်တော်အနည်းလေးပြောပြတာပေါ့နော်အဓိကကတော့ကျွန်တော်တို့တိုးတက်မှုတုံးအများကြီးအများကြီးအများကြီးထောင်နဲ့ကြီးပြီးထွက်တယ်။နောက် PMG British Medical Journal ဆိုအများအဆုံးပဲတကမ္ဘာလုံးမှာထွက်နေတယ်။အဲ့တော့အဲ့ဒါတွေကို like နိုင်ဒါတော့ဆရာဝန်အလောက်ကတော့ကိုရီးယားအလောက်ပဲကိုသက်သန်အဆွဲရှိလက်ဒီမှာကိုက like ဖတ်နေရမယ်။ဒါပေမဲ့အဲ့ဒီတွေမကပဲကိုရီးယားမဟုတ်ဘူးကို